Hi BB family မိသားစုရဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ဩဂုတ်လ14ရက်နေ့လည်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်ခင်ဗျာနောက်ဆုံးမှာတော့ကျွန်တော်တို့ကိုစီရဲ့ဗီဒီယိုရဲ့အသုံးစီကိစ္စနဲ့ပတ်သက်ပြီးပြောထားတဲ့ကျော်မင်းရဲ့ဗီဒီယိုရဲ့နောက်ထပ်တော့ဒေါ်စန်းစုကြည်တုတ်ဝင်ကြီးနဲ့ပေါ့နော်တွေ့ဖို့ရှိမရှိပြောထားတဲ့ကျော်မင်းရဲ့ဗီဒီယိုအစားသဖြင့်ပေါ့နော်ဗီဒီယိုကြည့်အောင်ဖြစ်ပါတယ်ရေစုံကျွန်တော်တို့ခစ်တစ်ကတက်လာတဲ့သတင်းတွေတစ်ချက်လောက်ပဲကြည့်လာပါနော်ကျန်ဖတ်စစ်ဘိုလ်ချုပ်ရဲ့အကြအာနာလူယူမှုတွေဖြစ်ပေါ်နေတဲ့ဆိုတော့အတိမပြုတ်နိုင်သေးတဲ့သတင်းတွေကြဲကြဲပြန့်ပြန့်ထွက်ပေါ်နေတဲ့အချိန်တရုတ်နိုင်ငံသားဝင်ကြီးဝမ်ယီကလည်းဒီကနေ့ဩဂုတ်လ14ရက်နေ့မွန်းတဲချိန်မှာနေပြီးတော့လေစိတ်ကိုဆက်ရောက်ဖို့ရှိနေတယ်လို့သိရပါတယ်လက်တော်သိရှိထားတဲ့ကြိုတင်စီစဉ်မှုအစီအစဉ်ဇယားသတင်းအချက်လက်တွေအရတရုတ်နိုင်ငံသားဝင်ကြီးဝမ်ယီလိုက်ပါလာမဲ့လေရင်ဟာဒီကနေ့ဩဂုတ်လ14ရက်နေ့မွန်းတဲ12နာရီမိနစ်20ဝန်းကျင်မှာနေပြီးတော့လေစိတ်ကိုဆက်ရောက်မှာဖြစ်တဲ့အတွက်မြန်မာနိုင်ငံဘက်ကလုံခြုံရေးအပြည့်နဲ့ကြိုဆိုရေးကိုစီစဉ်ထားမှာဖြစ်တယ်လို့သိရပါတယ်။အဲဒီတရုတ်နိုင်ငံသားဝင်ကြီးဝမ်ယီလာရောက်မဲ့ခီးစဉ်ကတော့ကိုချိန်မြောက်မဲကောင်လန်ချန်ပူပေါင်းဆောင်ရွက်ရေးအစီအစဉ်ရဲ့နိုင်ငံသားဝင်ကြီးများအစီအဝေးတက်ရောက်ဖို့ဆိုပြီးသိရပါတယ်။တစ်ဖက်မှာတော့အဲဒီလိုတရုတ်နိုင်ငံသားဝင်ကြီးဝမ်ယီနေပြည်တော်ကိုလာရောက်မဲ့အချိန်မှာပဲစစ်ကောင်စီတပ်တွေမှစစ်ဗိုလ်ချုပ်တွေအကြားအချင်းချင်းဖမ်းဆီးမှုနဲ့အာဏာသိမ်းမှုတွေဖြစ်ပေါ်ခဲ့တဲ့ဆိုတဲ့အတိမပြုတ်နိုင်တဲ့သတင်းတွေကလည်းကြဲကြဲပြန့်ပြန့်ထွက်ပေါ်နေတဲ့အတွက်ဝမ်ယီရဲ့မြန်မာနိုင်ငံခီးစဉ်ဟာပြည်တွင်းပြည်ပမှာစိတ်ဝင်စားမှုတွေမြင့်တက်နေတယ်လို့သိရပါတယ်။လက်ရှိနေပြည်တော်မှာအာဏာသိမ်းမှုဖြစ်နေတဲ့ဆိုတဲ့သတင်းထွက်ပေါ်မှုနဲ့ပတ်သက်လို့ကတော့ရခိုင်ခေတ်ရဲ့စစ်တပ်ဖျဲသည့်ပြောတာကဒီသတင်းတွေနဲ့ပတ်သက်ပြီးလက်တလောတိတိကျကျအတိပြုလို့မရသေးသလိုစည်ရေးရရှုံးနေမှုတွေအကြီးကျယ်ကြုံနေတဲ့စစ်တပ်အတွင်းမှာတော့မဲအောင်လိုင်းကိုလက်မခံနိုင်တဲ့အခြေအနေတွေဖြစ်နေတယ်ဆိုတာမှန်ပေမဲ့မဲအောင်လိုင်းစီကနေပြန်ပြီးအာဏာသိမ်းလို့ရမယ်အလားအလာအလွန်နှဲပါတဲ့အပြင်တကယ်လို့အဲ့ဒီလိုအာဏာပြန်သိမ်းမယ်ဆိုရင်တော့လုံနိုင်စွမ်းရှိတဲ့သူကတဦးတည်းသာရှိပြီအဲ့ဒီသူကလည်းဗိုလ်ချုပ်မူကြီးဟောင်းတန်းရွှေနဲ့သူ့ရဲ့ဩဇာကံစစ်ဘိုလ်ချုပ်တွေကတာလုံနိုင်စွမ်းရှိလိမ့်မယ်လို့လဲရန်ကုန်ခေတ်ရဲ့စစ်တပ်ဖျဲသည့်သတင်းရင်းမြစ်ကတုံ့တက်ပြောဆိုထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးအကြံဖတ်စစ်တပ်အတွင်းမှာဖြစ်ပျက်နေတဲ့သတင်းတွေကိုအစင်တဆိုင်ဖော်ထုတ်တင်ပြပေးနေတဲ့စီရန်ဗိုလ်ကြီးဇင်ရော်ကတော့အကြံဖတ်စစ်ကောင်စီခေါင်းဆောင်မင်းအွန်လိုင်းကိုစစ်ကောင်စီရဲ့အတွင်းရေးမှူးအောင်လင်းတွေးဆိုတဲ့သူကပြန်လည်ဖမ်းဆီးထားတဲ့အကြောင်းနဲ့မင်းအွန်လိုင်းရဲ့ယူကြောင်ကြောင်အမိန့်တွေကိုမနာခံလို့တဲ့အတွက်အောင်လင်းတွေးကပြန်လဲဖန်းစီလိုက်တာဖြစ်တဲ့ဆိုပြီးစီဒီအမ်ဘူကြီးဇင်ယောကရန်ကုန်ခေတ်တစ်ကိုပြောထားပါသေးတယ်ခင်ဗျာတရင်တော့တင်ပြသေးဘောနော်မကွေးတိုင်းမှာ PDF တပ်ဖွဲ့တွေစီကိုကြီးစန်းရောက်စားမှုအပါအဝင်ပြစ်မှုများစွာနဲ့ကပ္ပစာ23ကဂံကောမြို့လုံချုံရေးတာဝန်ခံဂျပန်စစ်ကောင်စီတပ်ရဲ့ဘူကြီးမျိုးဝင်းသူဆိုတဲ့သူကိုစစ်ကောင်စီတပ်ကပဲပြန်ပြီးဖန်းစီလိုက်ပြန်တယ်လို့ဒေသခံတရင်ရင့်မြစ်ရောအလင်းတန်းရဲ့ကိုဘာကောင်းကရန်ကုန်ခေတ်တစ်ကိုပြောပါတယ်အဂလာဆယ်ရည်ကပဲကံကောမျိုးအမြောက်တက်အတွင်းကိုရိတ်ကလက်နက်ခဲရန်ဖြစ်တင်းဖို့စစ်ကောင်စီကရဟရင်နဲ့ရောက်လာတဲ့အချိန်မှာပဲအဲ့ဒီဗိုလ်ကြီးမျိုးဝင်းသူဆိုတဲ့သူကိုစစ်ကောင်စီတက်က PDF တပ်ဖွဲ့တွေစီကိုကြည်စံရောင်းစားမှုအပါအဝင်ပြစ်မှုများစွာနဲ့ခန္ဓာကိုယ်တစ်ခုလုံးကိုကျုံးနဲ့တုတ်ပြီးတခါတည်းဖမ်းဆီးခေါ်ဆောင်သွားတဲ့အကြောင်းကိုသိထားရတယ်လို့ဆိုပါတယ်အဲ့ဒီလိုအဖမ်းခံရတဲ့ဗိုလ်ကြီးမျိုးဝင်းသူဆိုတဲ့သူဟာကံကောမျိုးနဲ့မှာတူတာဝန်ယူတဲ့အချိန်ပြစ်စော်တီခေါင်းဆောင် P2 Post Zone နဲ့ပေါင်းပြီးမြို့ပေါ်ကပြည်သူတွေကိုမတရားဖမ်းဆီးငွေညစ်တာတွေအပြင် KDB ပြည်ထစာခန့်နှလုံးသုံးလုံးလောင်ကစားဖဲဝိုင်းကြက်ဝိုင်းမွေးရစေဝါစတဲ့ရောင်းဝယ်ဖောက်ကန်မှုတွေအပါအဝင်စစ်တပ်ပိုင်းကြီးစံတွေကိုပါ PDF တပ်ဖွဲ့တွေကိုရောင်းစားတဲ့အမှုတွေနဲ့သူတို့စစ်တပ်ကပဲအချင်းချင်းပြန်ဖမ်းသွားပြီလို့ရော်လင်းနိုင်ရဲ့ကိုပါကောင်းကပြောထားပါတယ်ခင်ဗျ။ဒီတစ်ခါချနော်မန္တလေးတိုင်းဘက်မှာတော့နထိုးကြီးမြို့တွင်းတိုက်ပွဲတွေကနထိုးကြီးမြို့တွင်းတိုက်ပွဲကအယောက်30ကျော်ကတော့အသီးသီးသေကုန်ကြတဲ့အပြင်၃ကိုပါအရှင်ဖန်းစီရမိထားပြီလက်နက်မျိုးစုံ28လက်ကိုလည်းတင်းစီရရှိခဲ့တယ်လို့ PDF ရဲဘော်တို့လည်းမြင့်မြတ်စွာအသက်ပေးလူသွားရတယ်လို့လက်ဒိုးကြီး PDF မြင့်ကြံခိုင်အမှတ်လေးတရင်ကသတင်းထုတ်ပြန်ထားပါတယ်။ဩဂုတ်လ10ရက်နေ့ကပဲလက်ဒိုးကြီးမျိုးပေါ်မှာရှိတဲ့စစ်ကောင်စီရဲ့ Yes Khan ထွေအုပ်ရုံအပါအဝင်စစ်တပ်တပ်ဆွဲထားရနေရာတွေကိုတော်လိုင်းပူပေါင်းတပ်တွေကစစ်ကြောင်း၅ကြောင်းခွဲပြီးတပြိုင်တည်းဝင်ရောက်တက်ခတ်ခဲ့တယ်ဆိုပါတယ်။အဲဒီလိုတိုက်ခိုက်မှုအတွင်းစေကောင်စီတပ်သားအယောက်30ကျော်ကတော့အသီးသီးသေကုန်ကြတဲ့အပြင်စေကောင်စီတပ်ဖွဲ့ဝင်3ဦးကိုလည်းအရှင်ဖမ်းဆီးရမိထားပြီးလက်နက်မျိုးစုံ28လက်ကိုပါတော်လိုင်းကြီးတပ်တွေကတင်စီရရှိခဲ့တယ်လို့နထိုးကြီး PDF မြင်းချန်ခိုင်အမှတ်လေးတရင်ကထုတ်ပြန်ထားပါတယ်။အဲ့ဒီနထိုးကြီးမြို့တွင်းတိုက်ပွဲအတွင်းအကြံဖတ်စေကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေတောက်လျှောက်လုပ်ခဲ့တယ်လို့တိုက်ပွဲတွင် PDF ရဲဘော်တို့လည်းမြင့်မြတ်စွာအသက်ပေးလူသွားရတယ်လို့သိရပါတယ်ခင်ဗျာ။တဖက်မှာတော့ရှင်မြို့က73စီဆိုင်အများစုမှာ73စီပြက်လက်နေပြီးဆိုင်တချို့လည်းပိတ်ထားကြပြီးဖြစ်သလိုစီရနေသေးတဲ့ဆိုင်တွေမှာတော့ကာတန်ရှည်ကြီးတွေဖြစ်နေတဲ့အတွက်လမ်းတွေပါပိတ်ဆို့မှုတွေဖြစ်နေတယ်လို့စီတက်စီနေတဲ့ကားသမားတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒီကနေ့ဩဂုတ်လ14ရက်နေ့မနက်ပိုင်းမှာပဲတက္ကသိုလ်ရိပ်သာလမ်းကမြောက်ပြည်စီဆိုင်မှာစီမရှိတော့ဘူးဆိုပြီးလက်ခါပြသလို
အမှတ်3လက်မှတ်ရှိတဲ့ Mass Terminal PT Power Monson Dango Yerana စတဲ့ site တွေမှာလည်းဘာစီးမှမရတဲ့အပြင် site တော်များများကအခုမနက်ပိုင်းမှာစီမရတာများနေပြီ။တချို့ရတဲ့ site တွေမှာတော့စီတက်စီနေတဲ့ကားတွေဟာကားတန်းရှည်ကြီးတွေဖြစ်နေတဲ့အတွက်လမ်းတွေပိတ်ဆို့တဲ့အထိပါဖြစ်နေကြတယ်လို့ရန်ကုန်မြို့နယ်ရင်မောက်တို့ကပြောထားပါတယ်။ရွှေပြည်သားမြို့နယ်က Monson စီဆိုင်မှာဆိုရင်ဒီကနေ့မနက်3နာရီလောက်ထက်က73စီရဖို့တန်းစီနေတဲ့ကားတွေကိုစီမရဘူးဆိုတဲ့အကြောင်းဆိုင်ကထွက်မပြောခဲ့ပဲမနက်6နာရီကျော်လောက်ကြာမှဒီနေ့စီမပေးနိုင်တဲ့အကြောင်းဆိုင်ကလူတွေကထွက်ပြောတဲ့အတွက်တန်းစီနေတဲ့ကားသမားတွေအကုန်လုံးဒုက္ခရောက်ကုန်ကြပြီတချို့ကားတွေဆိုစီကျုံပြောတဲ့အတွက်လမ်းဘေးထိုးရက်သွားတဲ့အခြေအနေတိဖြစ်နေတယ်လို့ကားသမားတို့ကပြောထားပါသေးတယ်လက်ရှိရန်ကုန်မန္တလေးလိုမြို့ကြီးတွေအပါအဝင်နိုင်ငံတော်မှာ73စီပြက်လက်မှုအခြေအနေဟာတစ်နေ့တစ်ခြားပိုပိုဆိုးလာနေတဲ့အခြေအနေတွေဖြစ်နေပြီလို့လဲကားသမားတွေကပြောထားကြပါတယ်ကဲဒါကတော့ရန်ကုန်မြို့အခြေအနေလေးဖြစ်ပါတယ်เนาะအဲ့တော့ဒီစီကိစ္စနဲ့ပတ်သက်ပြီးတော့ဗျာเนาะထပ်ပြီးတော့ပြောထားတယ်ကျွန်မမြေပြီးတစ်ချက်ကြည့်လာပါဦးเนาะစီတိုးစံတိုးအုပ်စုလည်းပြောအောင်ပါဗျာเนาะစီတိုးစံတိုးပေါ့စီတိုးစံတိုးဆိုတာအချမ်းမဟုတ်ပါဘူးဒီနေ့စီတိုးနေရတဲ့အုပ်စုပေါ့စံတော့ထားပါတော့ဗျာစီတိုးနေရတဲ့အုပ်စုပေါ့တကယ်ပါကျွန်တော်တို့ကားတိုင်းကြီးတွေမြင်လိုက်လို့ရှိရင်ကျွန်တော်တို့စိတ်ဆင်းရဲတယ်ကြည့်ပြီးတော့ဟိုကျွန်တော်ရန်ကုန်နေပြေးဖို့လာတော့ကားတိုင်းကြီးကြည့်တယ်เนาะကျွန်တော်ကအခုတောင်ကြီးမှာရောက်နေတယ်ဟုတ်ပါဘူးဘယ်နေရာမရောက်နေတော့ဒီထားပါတော့เนาะအဘဘေးတာတော့တီလိုဝါမှာလဲအဲ့ကုံကောကဘာလဲဟိုဘောက်စာရင်နေစီဘောက်စာရင်နေတန်းစီတိုးနေတယ်တီလိုဝါမှာတန်းစီတိုးနေတယ်အာဒီမှာလဲတန်းစီတိုးနေတယ်အကုန်တန်းစီတိုးနေတယ်ရန်ကုန်နေလားဆိုမဟုတ်ဘူးတဲ့နေပြီးတော့မှလဲအဲ့လိုမျိုးတဲ့အာနေပြီးတော့လက်ပို့တယ်ဩအာဒါဆိုတော့ချီတိမကောင်းတော့ဘူးဟိုအဲ့ချမ်းမြို့တွေရောဆိုစုံစမ်းကြည့်တော့ချမ်းမြို့တွေမှာလဲအလားတူပဲတဲ့ဟိုးအဘဘေးတာဆိုပို့တော့ပို့တော့ဘူးတဲ့စီတန်းစီတိုးနေရတယ်ဘာလို့ဖြစ်တာလဲဘလို့ဖြစ်တာလဲဆိုတော့မေးကုန်ကျွန်တော်လည်းမသိဘူးစီနဲ့ပတ်သက်တဲ့73စီနဲ့ပတ်သက်တဲ့အဖွဲ့စည်းတွေလဲဘာသမ်းမှမထုတ်ပြန်အစိုးရလည်းဘာမှမထုတ်ပြန်အဲ့တော့ဘာဖြစ်ကုန်မလဲမသိဘူးအဲ့တော့စီရောတန်းစီတိုးနေတာ2ရက်3ရက်ရှိပြီးတော့ကျွန်တော်သိရတယ်အဲ့တော့တန်းစီနေရတယ်ပြီးတော့စီကတစ်ခါတည်းကားတည်းက3000ပဲရတော့ဆိုတော့သိကြပါတယ်ဒီတိုင်းသွားရင်တော့ဟိုတိုင်းပြည်ကရုပ်ရုပ်တော့ဖြစ်နေတာသိကြတယ်ခင်ဗျာဒေါ်လာဈေးကိုလည်းအုံလေးချင်းနဲ့ဘေးတည်နေတယ်စီကိုလည်းပြက်လောက်ဘေးတည်နေတယ်နော်တခြားသောဟိုလိုအပ်ချက်တွေမှန်သမျှကိုလည်းဘေးတည်နေတယ်အကုန်လုံးဘေးတည်နေတယ်ဆိုတော့ပြောရင်တော့ကျွန်တော်ထင်တယ်ဒီပတ်ပတ်လေပေါ့ဘန်နာရေးလောင်စာစီဘန်နာရေးလောင်စာစီရဲ့ဒီစစ်ရေးရဲ့နိုင်ငံရေးရဲ့အားလုံးကိုတပြိုင်နဲ့အုံနေချင်းနဲ့ဒီတည်ဆဲအစိုးရကိုဝိုင်းတိုက်ခိုက်နေတယ်ဆိုတဲ့ကိစ္စရဲ့နောက်ွယ်မှာကလေးလေးတယောက်ရှိနေတာမဟုတ်ဘူးအကောင်ကြီးကြီးတွေပဲရှိတာတိတိလေးတွေမရှိဘူးအကောင်ကြီးကြီးတွေပဲရှိတယ်တိတိလေးတွေမရှိဘူးအဲ့တော့ရင်ဘိုက်အချုပ်မေးရမှာနော်ရှောက်ပြောနေတယ်တိတိလေးတွေကဘာလုပ်နေမှာလဲအကောင်ကြီးကြီးရတာဒါ master brain သူတို့ကအကြီးကြီး master mind နဲ့သူတို့ကစဉ်းစားပြီးတော့မှဘယ်ကွက်ဆိုအကွက်တွေနဲ့ခင်းပလိုက်တာအဲ့ဒါကြောင့်မလို့ဒီလက်ရှိမြန်မာနိုင်ငံမှာစီပြဿနာဆန်ပြဿနာစားသုံးစီတို့ဘာလို့စားသုံးစီတို့နောက်တစ်ခုကလောင်စားစီတို့နောက်တစ်ခုကဒေါ်လာရွှေအဲ့ဒါအကုန်လုံးကကစားနေတာခင်ဗျာဒါကြီးရဲ့နောက်မှာတော်ကြီးကြီးမြန်မာအင်အားစုတွေရှိနေတယ်ရိုးရိုးလေးမဟုတ်ဘူးနော်ပြီးတော့ဘာဖြစ်နေလဲဆိုတော့ဒီ online ကနေပြီးတော့ဖွာနိုင်တဲ့အုပ်စုတွေနဲ့သတင်းဌာနတွေနဲ့ပေါင်းပြီးတော့ကိုဝါဒဖြန့်ချီရန်တယောက်လဲလှိုင်လှိုင်သုံးနေတယ်အဲ့ဒီအချိန်မှာအစိုးရကတုံ့နှိပ်ပါဝေနှုတ်ဆက်ရနေပြီးတော့မသိရင်ကျွန်တော်တို့လက်ရှိအစိုးရကတေမိဇာခင်းနေတာတေမိဇာခင်းနေတေမိဇာဆိုသိတယ်ဗလားတေမိမင်းသားတေမိဖြစ်နေမှာမဟုတ်ဘူးနော်ဘာမှမလုပ်တတ်မကင်တဲ့ဖြစ်နေတာအချိန်မကြာမချင်းစကားကိုမပြောဘူးလေတေမဲသူကဘာလို့အချိန်ကြာမလဲပြီးတော့လဲကြာမလဲမသိဘူးလေဘာလို့ကြာမလဲမသိဘူးနောက်ဆုံးမှထအကပြီးတော့စကားထပြောလို့ချင်းအထိကျွန်တော်တို့စောင့်အောင်ဘလောက်ကြာမလဲ6နှစ်လောက်ကြာသွားမလားတော့မသိဘူးကျွန်တော်လည်းမသိဘူးဆိုတော့စကားကိုမပြောဘူးတင်မိမင်းသားဆို16နှစ်လောက်မှစကားပြောရထင်တယ်နော်ကျွန်တော်တို့လည်းစဉ်းစားတယ်လက်ရှိဒီဆက်ဖို့အစိုးရဖွဲ့တင်မိအစိုးရဖွဲ့ကဆိုတော့နတ်သားအစိုးရကတော့သူကသူရအောင်တော့စူးစမ်းနေရပဲဒါပေမဲ့ပြဿနာသူကဒီဘာခေါ်လဲလူမဲမခွဲကြဘူးဩ sorry စာနာပေးလို့လည်းရပါတယ်အစိုးရတရားဆိုတာအချက်တည်းနဲ့ရင်ဆိုင်ရတယ်အဲ့ဒီအချက်တွေကိုဖောက်ထွက်နိုင်မှသာလေအစိုးရကောင်းတဲ့အဖြစ်နဲ့မှတ်ချက်တင်ခဲ့ရတယ်အစိုးရလို့မပြောစမ်းပါနဲ့နော်ဓမြအဖွဲ့လို့ပြောပါအာပုံမှန်နဲ့နော်ဓမြအဖွဲ့ကဘလို့မှအစီအပြေမဟုတ်ဘူးနော်တတ်မှတ်ခံရတာပေါ့အဲ့တော့အစိုးရအချက်တည်းကဘာတွေလဲလို့မေးရင်တော့ရှင်းပါလေသူ့ပြုတ်ကြစေခြင်းနဲ့လူတန်းသားများစွာကနိုင်ငံခြားအဖွဲ့အစည်းတွေပါမယ်ဘာတွေပါမယ်ကျွန်တော်တို့မသိဘူးဘယ်တော့တော့နဲ့နေနေလဲဘယ်တော့တော့ကြီးလက်ကြီးကကြီးနေလဲကျွန်တော်တို့မသိဘူးသူ့ပြုတ်ကြစေခြင်းနဲ့အဖွဲ့အစည်းတွေကတော်တော်လေးကိုဝိုင်းပြီးတော့လုံနေတယ်တော်တော်လေးကိုလုံနေတဲ့သဘောရှိတယ်ဆိုတော့သူကိုယ်တိုင်ကလည်းတော်လားဆိုတော့ကျွန်တော်လည်းမသိဘူးကျွန်တော်လည်းမသိဘူးပြောလိုက်ပါပုံပုံလေးလေမသိဘူးလေလုံနေနော်သူကိုယ်တိုင်တော်လားထက်မြက်လားလို့ကျွန်တော်မေးကျွန်တော်မဖြေတတ်ဘူးဘာလို့ဆိုတော့အဲ့ချိန်မှာကြောင်နူးလေးနှာစင်းနေတယ်နော်ကျွန်တော်လေးနှာစင်းနေတယ်နှာစင်းနေပြရစီနော်ကျွန်တော်မသိဘူးအရာကျွန်တော်မသိဘူးနော်အဲ့တော့တော်တော်လေးတော့ဒီအစိုးရဘေးကြံနေကြတော့ရင်ဆိုင်နေရပုံရတယ်အဲ့တော့ဒီအစိုးရအနေနဲ့သူဘလို့ထွက်ပေါက်နဲ့ထွက်မလဲတော့ကျွန်တော်မသိဘူးခံမှန်းကြည့်ရတော့အစိုးရမှာလည်းချင်းချင်းလေးတော့သူ့မှာရှောင်းရှိလိမ့်မယ်တခုနော်ဘလို့ထွက်ပေါက်နဲ့ထွက်မလဲမသိဘူးတဲ့ပြင်းပြင်းမပြင်းအသေးတွေပဲရှိရနော်ခုနေတော့သူရအောင်ဖြည့်ရှင်းသွားလိမ့်မယ်လို့ကျွန်တော်မြင်နေပေါ့နော်ပြီးတော့ဘေးတွေနှက်ခတ်တွေကောင်းငင်တွေမော့ကြည့်ရခါကျတော့လည်းကျေရီတော့တွေ့တာပဲဟောပေါ့ကောင်းငင်မော့ကြည့်ရခါနှက်ခတ်တွေကလည်း
နက်ခတ်တွေလည်းပြောနေတာပဲเนาะသူလည်းပြောနက်ခတ်တွေကတော့ပြောနေတယ်ကောင်းကင်မော်ကြီးကနက်ခတ်တွေကတော့ပြောနေတယ်ဒါပေမဲ့တလုံးမှကျွန်တော်နားမလည်ဘူးဟောကျွန်တော်ကနက်ခတ်မှမတွေ့တတ်ဘူးယူဂျီယန်ဆောင်ဒါပေမဲ့နက်ခတ်မော်ကြီးတော့လည်းမော်နက်ခတ်တွေတော့ပြနေတယ်ဆိုတော့နည်းနည်းတော့စဉ်းစားကြတော့ကောင်းတယ်ဒါပေမဲ့သို့တော်လည်းအဲ့နက်ခတ်တွေအလုံးအပြရလဲကောင်းနေတယ်လို့ပြောတယ်ဆိုတော့နည်းနည်းတော့စဉ်းစားကြတယ်ကောင်းတယ်ဆိုတာနည်းနည်းအဆိုးတွေကိုလွန်မြောက်တော့မယ်ကူပြောပြနေဆိုတော့မနေ့ကဘုန်းကြီးမျိုးစင်ကဒေါ်ဆန်းစုကြည်လွတ်မြောက်ဖို့ပေါ့နော်သူတောင်းဆိုတာတွေ့ရတယ်ပေါ့နော်အဲ့တော့ဒါပြည်သူလူထုရဲ့ဆန္ဒလည်းဖြစ်တယ်ပေါ့နော်အဲ့ဒီပုံမှာသူတို့နှစ်ဆခဘက်ကပေါ့နော်ဒီစစ်ကောင်စီဘက်ကဘယ်လိုမျိုးသဘောထားရှိလဲဆိုတော့ကိုကြော်ဆုပ်ပြောထားတဲ့ဟာလေးတစ်ချက်ကြည့်ကြည့်အောင်နော်နိုင်ငံရေးဝန်ကြီးဌာနကနိုင်ငံရေးဝန်ကြီးပေါ့ဗျာနိုင်ငံရေးဝန်ကြီးနဲ့ဒီကနေ့နေပြီးတော့မှာတွေ့ဖို့ရှိပါတယ်ပြီးသွားရင်အမှတချို့မေးကြတော့ဗျာဒီဘက်အုပ်စုတွေမေးကြပါတယ်ဒီတရုတ်နိုင်ငံကြီးဝင်ကြီးနဲ့ဒေါ်ဆန်းစုကြည်နဲ့တွေ့ခွင့်ရပါလားပေါ့အဲ့တော့ဒီချိန်နေတော့ကျွန်တော်သိရပါတယ်အဲတွေ့ခွင့်မပေးပါဘူးတွေ့ကြလည်းအကြောင်းမရှိပါဘူးเนาะတွေ့လို့လည်းမရပါဘူးဟောဒီလိုမျိုးသိရပါတယ်ဟောဒါတော့ကျွန်တော်ဒီကနေ့ချိန်နေပေါ့ကဲဒါတော့သူတို့ဘက်ကတဘောထားဖြစ်ပါတယ်เนาะအဲ့တော့ဒါပြည်သူလူထုကမျှော်လင့်တာမျှော်လင့်မိတာတော့ဒီလိုအချိန်ပါပေါ့เนาะသူတို့ဒီလိုမျိုးအခင်းကျင်းလေးတွေခင်းလာတယ်ဆိုရင်တော့တိုင်းပြည်လည်းတက်တာမယ်အားလုံးလည်းပြန်ကောင်းသွားမယ်လို့ယုံကြည်တာပါเนาะဒါပေမဲ့သူတို့ဘက်ကကြည့်ရတဲ့ပုံစံကဒီပြည်သူလူထုမျက်နှာမထောက်ပေးနဲ့အစိုးရတွေ့မဲ့အခြေအနေမှာရှိတယ်ပေါ့နော်ဒါဆိုရင်လည်းပြည်သူလူထုကကြိုက်ပြီးသားပဲနော်ပြည်သူလူထုကစာကတဲ့အစိုးရတွေ့ဖို့သူတို့ကဓာတ်ရိုက်နိုင်ချထားပြီးသားဖြစ်ပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်မနေ့ကဒီအာနာသိမ့်မှုနဲ့ပတ်သက်ပြီးပြောထားတဲ့ကိုစည်းပြီးတစ်ချက်လောက်ကြည့်အောင်နော်လွင်းတွေးကအာနာတိတ်နဲ့ဆိုပြီးတော့ online ပေါ်မှာတော့ဟော့နေပြီဟုတ်လားမဟုတ်လားတော့မတည်ဘူးဒါပေမဲ့ကိုယ့်ဘက်ကလူတွေကိုပြောချင်တာကဘယ်ကောင်ပဲအာနာသိမ့်သိမ့်ကျွန်တော်တို့အာယုံစိုက်เสียမလို့ဘူးဟုတ်တယ်မင်းတို့ကြိုက်တဲ့ကောင်သိမ့်နော်เออโดอายุไซก์มาก็โดชื่อกูดูถอดไปมะล่ะด่าแม้อายุไซก์มั้ยมีนออนลีนด้วยมะกะลูกเนาะซอแม้ลงแม้ตึ้งๆเบกองแม้ตึ้งๆอดุดูเว้ยดีกองนี่เนาะโหกะไลเนี่ยอย่าอีเว้ยกวยด่าอดุดูเว้ยเนาะถ้าจังมึงโกบักกะหลูเนี่ยด่าอีโหตึกพี่รออายุไซก์พี่รอเปียวเสียอาจารย์แล้วไม่อยู่มีนอพอดมะล่ะงะก้านตั้วให้งะซวยลามาเว้ยดีกองนี่ดีสิบโบจุกนี่ต้ายหมี่บ่อตะอุชุบนี่ดิยကျွန်တော်တို့စစ်အာဏာရှင်စနစ်ကရှိနေမှာပဲเนาะအခုဒါကျွန်တော်လည်းအဲ့တရင်ကိုအတီးပြည့်ချက်လိုက်နေပါတယ်ဟုတ်လားမလို့တိကျုံတက်တက်ပါဘာမှအောင်လေးတို့တိုင်လည်းဘာမှမထူကြဘူးဟုတ်တယ်မလားဘာထူကြအဲ့တခုရှိတယ်အောင်လေးတို့ကမင်းအောင်နိုင်ရှိရအာဏာတိမ်းပြီးတော့ပြည်သူကိုအာဏာပြန်အပ်မှလာအေးအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့တိုင်းပြည်ရဲ့အလှည့်အပြောင်းဖြစ်သွားနိုင်တယ်ဒါလို့မဟုတ်ဘဲနဲ့အောင်လေးတို့ကမင်းအောင်နိုင်ကိုဖမ်းအာဏာတိမ်းအောင်လေးတို့ကတစ်ခါပြန်ပြီးတော့ပြန်အောင်ထုတ်လဲကျွန်တော်တို့တော်ရင်ကတော်ရင်ပဲဟုတ်တယ်မလားဒါကြောင့်မလို့ဒီတင်းကဟိုဒီဘက်မှာတော့တော်တော်ဟောက်နေကြတာပေါ့နော်အခု online ပေါ်မှာလည်းဒီ mini ပိုင်းလေးအတွင်းမှာတင်အောင်အခုဆိုဘန်နာကြီးလေဒီမှာအဲ10နာရီတိကန်ဒီပေါ့နော်ထိုင်းဆန်ဒေါ်လာဈေးက9000ဖြစ်သွားပြီရွှေဈေးကလည်းတစ်ခါမှမကြားဘူးတဲ့အရာဖြစ်သွားပြီအဲ့တော့တိုင်းပြည်ကအလုံးစုံပျက်စီးသွားပြီနော်ကြောက်သေးကြဖို့လက်နှလုံးအလိုမဟုတ်တော့ဘူးကြောက်ထဲမှာပုံလို့ပက်လက်လမ်းနေတဲ့မြန်မာပြည်ကြီးဖြစ်သွားပြီဟုတ်တယ်ဟုတ်တယ်တောင်းလိုက်တာစောက်ဖို့အာဏာယူလိုက်တာเนาะအဲ့ဒါကိုထပ်ပြီးတော့သူတို့စစ်ခေါင်းဆောင်တွေအချင်းချင်းပဲလောက်ကမကိစ္စကျွန်တော်တို့ကအာယုံများစရာအကြောင်းမရှိဘာဖြစ်လို့လဲမင်းအောင်နိုင်ကိုကြည့်လိုက်မယ်မင်းအောင်နိုင်အနောက်ဆုံးရင်တက်တာမှလားမတက်တာတော့ဘူးမင်းအောင်နိုင်အခုနေအနောက်ဆုံးရင်တူအတေတွင်းမဲ့အနောက်ကိုဆုတ်တာနဲ့တူတေးပြီအဲ့တော့မင်းအောင်နိုင်နေရာမှာတူဖြစ်ဖြစ်ကိုဖြစ်ဖြစ်ဘဒူဖြစ်ဖြစ်အနောက်ကိုဆုတ်မှလားအရှိ့ကိုရတော့တိုးနေမှာပဲဟုတ်တယ်မလားနောက်ဆုတ်တာနဲ့တင်မယ်လေသူတွေတေးတာမဟုတ်တူတပွားတစ်ခုလုံးတင်မယ်အရာကြီးအဲ့တော့ तू ကရှင်းသုံးနေမှာပဲအရှိတိုးပြီးအမိတ်ပေးနေမှာပဲအမိတ်ပေးတဲ့ဟာကိုနာခံနေတဲ့ကောင်တွေရှိနေတွေ့တူအမိတ်ပေးနေမှာဟုတ်တယ်မလားဒါကိုဟုတ်တယ်စဉ်းစားမှာကအခုအောင်လေးတဲ့အာနာတိတ်နေဆိုအောင်လေးတွေအပါဝင်အမှရှိတဲ့စစ်ပေါ်ချုပ်တွေအကုန်လုံးစဉ်းစားမှာကျွန်တော်တို့စဉ်းစားမှာမဟုတ်ဘူးကျွန်တော်တို့ကဒီကောင်တွေဘယ်အချမ်းကဘာပဲလုပ်လို့ကျွန်တော်တို့စောက်ခုဆိုင်စရာမလိုဘူးကျွန်တော်တို့အာနာကိုကျွန်တော်တို့ရဖို့အတွက်ဟဲ့ဒီတော်လန်ရေးအောင်မြင်အလုံးစုံအောင်မြင်ရေးချီရောက်ဖို့အတွက်ဆက်သွားဖို့လိုအပ်တယ်ဟုတ်တယ်နော်အောင်လေးတွေကမင်းအောင်လှိုင်အောင်အာဏာတိတ်ပြီးတော့အဲပြန်လည်ညှိနှိုင်းဆွေးနွေးလာလို့ sorry ပါလက်ခံစရာအကြောင်းမရှိဘူးညှိနှိုင်းစရာကိုအကြောင်းမရှိတာဒူးထောက်မှရမယ်ပွဲညှိနှိုင်းလို့ရတဲ့ပွဲမဟုတ်ဘူးဘယ်ကောင်တိတ်တိတ်ငါတို့အောက်ကိုဒူးထောက်မှအဲ့ဒီပွဲပြီးမှနော်ဒါပဲကဲကိုစီရဲ့ဘီလိုဖြစ်ပါနော်ကိုစီကတော့ရှင်းတယ်နော်ဒါတော့ပြည်သူလူထုအားလုံးကဒါမျိုးပဲဖြစ်စေချင်တာမှန်ပါနော်ဒါဒူးထောင်းမှာပဲအာနာဒီပွဲကပြီးပါမယ်နော်အာနာသိမ့်တာအပြောင်းလဲတယ်ဒါလည်းပြည်သူတွေရင်မခုန်ဘူးနော်အဆုံးထိသွားမယ်လို့ပြောထားပေးသားပဲလေနော်ဟုတ်ကဲ့ဒီနေ့လည်းကသတင်းတွေကဒီလောက်ပါပဲနော်စအောင်ကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညနေကြမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်